ခရီးသွားဖို့စဉ်းစားလိုက်တာနဲ့ဧည့်သည်တော်တွေအရင်ဆုံးစဉ်းစားမိတဲ့တို့ကဘာဖြစ်လို့နေဆောင်ဖို့ travel လုပ်ငန်းပဲဖြစ်နေရတာလဲခရီးစဉ်တစ်ခုပေါ်ထားတဲ့နေဆောင်ဖို့ရဲ့စီစဉ်မှုတွေကဘယ်လောက်ထိစိတ်ဆက်သေးကြလဲဆိုရင်ခရီးစဉ်အစအဆုံးပလန်ကိုတေချာရေးဆွဲပေးတဲ့ office ထက်ချောလေးတွေရှိနေတာကြောင့်ခရီးစဉ်အတွင်းမှာပါဝင်မဲ့ဝန်ဆောင်မှုတွေကိုလည်းအသေးစိတ်ဖော်ပြပေးထားတာကြောင့်ခရီးစဉ်အတွင်းမှာဧည့်သည်တော်တွေအကောင်းဆုံးအိပ်ဆက်နားယူဖို့အတွက်အကောင်းဆုံးသောဟိုတယ်ကြီးတွေကိုပဲချိတ်ဆက်ပေးတာတွေနောက်ပြီးနိုင်ငံတနိုင်ငံရဲ့အထင်ကရနေရာတွေကိုလည်းစုံစုံလင်လင်နဲ့ပတ်နိုင်အောင်စီစဉ်ပေးတာကြောင့်ပဲဖြစ်ပါတယ်။ဒီကောင်ပြက်သွားတယ်။ညီမလေးနေဦးလေခရီးသွားချစ်သူတွေဝန်ဆောင်မှုပေးရတယ်လေပြောရအောင်မလီဟာဟုတ်ပါပဲပြန်မယ်ခဏလာမမဆိုင်တော့ချစ်သူတွေအတွက်လည်းဗီဇာကိစ္စကအစားအပြီးအစီဝန်ဆောင်မှုပေးတာတွေနောက်ပြီးအနည်းဆုံးလူ3ယောက်ကနေစပြီးတော့ညီမတို့နေရာဖုန်းနဲ့တူခရီးသွားဖို့အတွက်လည်းညီမတို့ကနေပြီးဝန်ဆောင်မှုလည်းထပ်ပေးပါသေးတယ်ပြီးသားပြီဆိုလို့ရှိရင်တော့ညီမတို့အနေနဲ့ခရီးသွားတဲ့အတွင်းမှာလက်ဆောင်ပစ္စည်းတွေကိုလည်းထည့်သွင်းစီစဉ်ပေးထားပါသေးတယ်ကဲအဲ့ဒီအားသာချက်တွေကြောင့်ပဲနေရဖုန်းစီရောက်လာကြတဲ့ခီးသားချက်သူတွေကလည်းတပုံကြီးပဲเนาะအဲ့ထဲမှာရောဒီဗီဒီယိုကြည့်ရတဲ့သူရောပါနေပြီလားမပါသေးရင်တော့ညီမတို့ရဲ့နေရဖုန်းနဲ့တူခီးထွက်ကြည့်ဖို့အတွက် recommend လေးပေးပါတယ်ရှင်